ဒီကနေ့နနက်9နာရီခွဲဝန်းကျင်ကမြင်းညံမြို့နယ်လက်သစ်ကျေးရွာမှာပောက်ကွဲမှုဖြစ်ပွားခဲ့ပြီးအဲ့ဒီပောက်ကွဲတဲ့ကြောင့်အကြမ်းဖက်စစ်ကောင်စီကကျေးရွာအတွင်ရောက်ရှိလာကာအနီးပတ်ဝန်းကျင်မှာပြစ်ခတ်မှုတွေပြုလုပ်ခဲ့ပါတယ်ဒီဖြစ်စဉ်ကြောင့်ကိုရန်ကျောင်းသားတို့ဖြစ်တဲ့မောင်ထက်အောင်ခဖိုးချစ်ရဲ့ဦးခေါင်းကိုကြည်စံထိမှန်ပြီးပွဲချင်းပြီးတည်ဆုံသွားခဲ့ပါတယ်ဒါနဲ့ပတ်သက်လို့မြင်းညံမြို့နယ်ကဒေသခံတို့ကိုမင်းမြန်တင်ဆက်ပေးထားပါဗျ။ဟုတ်ကဲ့မင်္ဂလာပါအကိုဟုတ်ကဲ့မင်္ဂလာပါမေဒီကနေ့ဖြစ်သွားရဲပေါ့နော်ဟိုမြင်းချန်ကကိုရန်ចောင်းသားလေးရဲ့ဖြစ်စဉ်အကြောင်းနဲ့ပတ်သက်ပြီးတော့ပြောပြပေးပါမှာအကိုဟုတ်ကဲ့ဟိုဒီနေ့ပေါ့နော်ဒီနေ့မနက်ခင်းအနားရီခွဲလောက်ကဟိုကြွားထိတ်မှာဘုံပေါက်တံကြားတာဘုံပေါက်တံကြားလာတယ်တော့ခဏနေရတယ်ဒီစစ်ကောင်စီကအဖွဲ့ကြီးကရောက်လာပြီရောက်လာပြီးတော့ကြွားထဲမှာပြစ်ခတ်တယ်တော့တလန်တရင်ပြီးတော့ပြတ်ခတ်ပြီးတော့ချိန်မှာဒီကိုရအောင်သားလေးဖိုးချစ်ကတော့တနက်တန်ကြားလို့လန်ပြင်းနေနဲ့ပြင်းသွားနေနဲ့သူ့ကိုတနက်နဲ့ပြစ်ပြတ်တာများဟုတ်တနက်နဲ့ပြစ်ရတော့ဥကောင်းနောက်စီပွင့်မှန်သွားတယ်ဟုတ်ဟုတ်ကဲ့အဲ့လိုဆိုတော့အကိုဒီမောင်ထက်အောင်ကအခင်းဖြစ်တဲ့နေရာမှာပဲဆုံးသွားခဲ့တာလားဟုတ်ကဲ့အခင်းဖြစ်နေရာမှာလည်းဖုန်းသူလဲသွားတာလဲသွားတော့သူ့ဟိုကကောက်ပြီးတော့ခွဲသွားတယ်တက်ကောက်ကြီးကလက်ရှိမှာရောအကိုကြီးအလောင်းကဗမာရှိတယ်လို့သိထားလဲအလောင်းကအလောတော့သူတို့အမျိုးကြီးကြောကြရတယ်လို့ဆိုသူတို့နေလဲနှစ်နာရီလာထုတ်ခိုင်းတာဟိုမထုတ်ပေဘူးပေါ့နော်ဟိုထုတ်ခွင့်မရသေးဘူးပေါ့မနေ့ကမနေ့ကမှထုတ်ခွင့်ရမယ်လို့ပြောတယ်ကြာဟုတ်အဲ့ဒါဘယ်မှာတော့တော့ကျွန်တော်လည်းအတိအကျတော့မသိဘူးကြာဆိုတော့လေတချို့တွေဆိုလို့ရှိရင်ကြတော့ဒီလိုမျိုးအလောင်းကိုပြန်ရဖို့အတွက်ဆိုလို့ရှိရင်ဘလောက်နဲ့ဟိုပေးပြီးတော့မှဟိုပြန်ရွှေ့ရမယ်ဆိုတဲ့ပုံစံမျိုးတွေရှိရဲ့အခုရောဒါနဲ့ပတ်သက်ပြီးတော့သူတို့ဘက်ကဘယ်လိုမျိုးတွေပြောတာလဲကြည့်ရအောင်လေဟုတ်ကဲ့ဟိုအလိုမျိုးတော့လောတယ်မကြသေးဘူးပေါ့နော်နှစ်နာရီနေလဲနှစ်နာရီလာပြီးတော့အလောင်းလာထုတ်ပါလို့ပြောတော့တော့ထုတ်တယ်တွားထုတ်တော့ကျွန်တော်ဒီထုတ်ခွင့်မပေးသေးဘူးပေါ့ဒီမနေ့ပြန်မနေ့ချင်းကြမှာလာခဲ့ပေါ့နောက်တစ်ခေါက်လာခဲ့ပေါ့ဟိုအလိုပဲပြောသေးတယ်ကဆိုတော့ဒီပောက်ကွဲမှုဖြစ်စဉ်နဲ့ဆက်ဆက်ပြီးတော့ကတခြားဖမ်းဆီးခံရတဲ့သူတွေဘာတွေရောရှိသေးလားဟိုဒီရွာထဲမှာတော့9ယောက်ဖမ်းခံရတာပေါ့9ယောက်နဲ့ဒီကလေးတစ်ယောက်ကြာဆုံးသွားတာပေါ့ဟုတ်ကဲ့ဖမ်းတာကြတော့ဘလို့အကြောင်းပြချက်ပေးပြီးဟုတ်ကဲ့ရွာသူ့ဘာသူအားလုံးကသူ့ဘာသူနေကြတဲ့လူတွေကြီးပဲဒါဟိုသူကမြင်ဖမ်းတယ်ထွက်ပြေးရင်ပြစ်တယ်သူတို့ကတော့မြင်တဲ့လူကိုသူကစဖမ်းသွားတယ်နောက်ချီသူ့ဘာသူနောက်ချီကျုံးနေတဲ့လူတွေဖမ်းသွားတာဟုတ်ကဲ့ဟုတ်ကဲ့အတူရတော့ဟိုတလန်ပေါ့နော်တလန်ဟုတ်ကဲ့တလန်9ယောက်လောက်ရှိပါတယ်ဟုတ်သူတို့ရဲ့ဟိုတရင်ပေးမှုကြောင့်ပေါ့လက်ရှိမှာရောအဲ့ဒီလေသစ်ကျေးရွာမှာဒေသခံတွေရဲ့အခြေအနေကဘယ်လိုရှိနေလဲဟိုထွက်ပြေးတိမ်းရှောင်ရတဲ့အခြေအနေတွေရှိလားဘယ်လိုအခြေအနေလဲပေါ့ဟုတ်ကဲ့ပထမအချိန်တကြံအကြုံနည်းရတော့ဒီရွာလုံးကြီးကဒီတခြားနီးခြားရတွေထွက်ပြေးရတယ်ဆိုတာရှိတယ်အခုလဲအဲ့တိုင်းပါပဲဒီကနေ့ကအားလုံးတချို့ကြတော့ကြောက်ကြတာပေါ့။ဒါလည်းသူတို့ပြောမလို့ဘာမှမပြောအုပ်လိုက်ကြည့်ဝင်လာတယ်ဒီနေ့ဆိုလည်းကားတုံးပြီးဝင်လာတယ်။ကားတုံးပြီးဝင်လာပြီးတော့ပြစ်တယ်ဒီကလုံးကိုပြစ်ခတ်တယ်။ပြစ်ခတ်တယ်အရင်ကြံအကျိုးလေးရလေမနေ့က9နာရီကျော်ပဲစက်စီသွားတယ်ပြီးတော့ရွာထဲမှာအကုန်ပြစ်ခတ်တယ်အိုးအိမ်ကြီးအကုန်ရိုက်တယ်ပုံရိုက်ဖြတ်စီတယ်ဆိုင်ကလေးရိုက်ဖြတ်စီတယ်အကုန်ဖြတ်စီတယ်ဟုတ်ကဲ့အဲ့လိုထွက်ပြေးတာကလေဟိုတရွာလုံးနီးပါးကအကုန်လုံးပေါ့နော်ရွာသားတွေအကုန်လုံးထွက်ပြေးနေရတာလားဒါမှမဟုတ်ရင်ကျမတို့အခုကြားထားတာကကြတော့ဒီယောက်ျားလေးတွေပေါ့ရွာသားတွေပေါ့သူတို့တွေကတော့မနေဘူးသူတို့တွေကထွက်ပြေးတယ်ဆိုပြီးကြားမိတယ်ဘယ်လိုမျိုးအခြေအနေမျိုးလဲဟုတ်ကဲ့ဟုတ်ကဲ့ရွာသားရောပါတယ်ကလေးမိသားစုဝင်တွေအမျိုးသမီးတွေလည်းပါတယ်တချို့တလေပေါ့အမျိုးသမီးကတော့ဟုတ်ကဲ့အမျိုးသားတွေကဘာကြောင့်ထွက်ပြေးတာလဲဆိုတော့သူတို့ဟိုဘာမှရှင်းပြခွင့်မရှိဘာမှမလုပ်တဲ့လူကလည်းသူတို့မြင်ဖမ်းသွားမှာဆိုရက်ဟိုကြောက်စိမ့်နဲ့ထွက်ပြေးတာအလိုမျိုးတော့ရှိတယ်ဟုတ်ဒီမနက်ဖြစ်သွားတဲ့ဖြစ်စဉ်ကကြတော့မနက်9နာရီခွဲဝန်းကျင်လောက်ကြီးဖြစ်သွားတယ်ပေါ့နော်ဆိုတော့ဒါကိုပြောပြဖြစ်တာကကြတော့ဘာကြောင့်ဒီနေရာမှာရှိနေကြတာလဲဘာလို့သူတို့တွေကအိမ်ထဲမှာမရှိနေရတာလဲပေါ့ဒါသူတို့တွေကဒလန်မှာဆိုပြီးတော့လေအဲ့ဒီလိုမျိုးပြောနေတဲ့အပြင်မှာပြောနေကြတာလည်းရှိတယ်အကိုဒါနဲ့ပတ်သက်ပြီးတော့အကိုဘာများပြောပြချင်တာရှိလဲဟုတ်ဒီဟိုတချို့ကြတော့လေဟိုတလန်ကတချို့ဒီစီဝိုင်းနဲ့လူမှုရေးကိစ္စကြောင့်မတင်တဲ့လို့လောက်တာလည်းရှိတယ်။မရှိတဲ့ကြတော့じゃဒီရွာကိုဒီရွာလည်းအရင်တော့ဟိုချစ်တဲ့ကျွန်တော်ကလည်းဒီရွာတမန်ကြောင့်ရှိခဲ့တဲ့ရွာလည်းဖြစ်တော့じゃတော့ဒီရွာကိုစစ်ကောင်စီကဒီလက်တဲ့ရွာကိုတော်တော်ဖိနေ
တော်တော်ကြည့်တယ်ဟုတ်ဟုတ်မဟုတ်သူတို့ကသူတို့ဥပမာလဲຢာခင်းနဲ့ຢာခင်းနဲ့သွားတယ်သွားတဲ့လူလဲသူတို့လာတဲ့ချိန်နဲ့မြင်တယ်ဆိုရင်တစ်ခါတည်းဖမ်းသွားတာပဲအဓိကတော့တလန်တရင်ပြေးတဲ့အပေါ်မှာသူတို့ဒီစစ်ကောင်စီစစ်ခွေးကဟိုအတိအကျမရှိဘူးဟိုတိုးတလန်ကတရင်ပြေးလိုက်ရတယ်ဟုတ်လားမဟုတ်လားစဉ်းစားမစဉ်းစားဘဲနဲ့အကုန်ရမ်းပြီးတော့ဒီရွာကိုအရန်နှိပ်စက်လို့နဲ့အရန်ပြင်းနေရုံနဲ့ဆိုတော့မြင်းညံခရိုင်မှာဆိုလို့ရှိရင်ပေါ့နော်ဟိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့လေးဖွဲ့လိုက်ပြီးဆိုတော့လေဆိုတော့ဒီကနေ့မနက်ဖြစ်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဗားတွေများကြားမိထားတာတွေရှိသေးလဲအကုန်ဟုတ်ကဲ့လောလောဆယ်တော့လက်တော့တော့ဒီတုတ်ရမှုမရှိသေးပါဘူးကျွန်တော်တို့ဒီတိုင်းပဲဟိုလောက်ဆောင်မဲ့အကြာတွေတော့အများကြီးရှိရှေ့ဆက်ပြီးတော့ရှိပါသေးတယ်ရှိပါသေးတယ်ဆိုတော့လက်တော့တော့ဟိုဘာမှဟိုကလန်ဆွဲတော့ဒီစီဒီအမ်သမားတွေကိုဟိုချိန်ချောက်မချိန်ချောက်ပါနဲ့စီဒီအမ်သမားတွေကိုကျွန်တော်ကာကွယ်ယူဟိုကျွန်တော်တို့ကာကွယ်ပေးထားတယ်ပြီးတော့ဟိုဒီရပိုင်းတွေမှာကျွန်တော်တို့ကျွန်တော်တို့ရဲ့လုံလုံးလုံးကြီးတိုင်းကျွန်တော်တို့ဟောတာပြဖို့လောက်ဆောင်သွားဖို့လည်းရှိသေးတယ်